ဟမ်ဒါဆိုလို့ရှိရင်သူလုံးချင်တိုင်းလုံးနေတာကိုကျမတို့ကလက်ပိုက်ပြီးတော့ကြည့်နေရမှာလားဟမ်လူကြီးတွေတော့ရိုသေသမှုတော့ရှိအောင်မှာပေါ့ရှင်စိတ်ချပါမိရဲ့ညီတီးရဲ့အဲ့လောက်ကြီးရဲနေလူမျိုးမဟုတ်ပါဘူးတပီးပြန်အပ်တယ်ဆိုတော့ခိုးပြေးတိုင်းအစိတ်ပိုင်းတစ်ခုလေစိတ်ချသူကိုယ်တိုင်ကတော်ဝဲနော်လာပြန်အပ်လိုက်ဟောရှင်းတော့ဆိုဝါဝင်ပြီလေကွာမင်းတို့ကဝါရီးမင်္ဂလာဆောင်လို့လားဟောဝါရီးတော့မသိတော့ပါဘူးကွာဝါရီးကိုတော့လုံးဝလက်မခံဘူးနော်ငါတံမှုနဲ့ဝါရင်တော်တော်ခွဲမနေနိုင်ဘူးကွာအဲ့ဒါကြောင့်ဘာကျွမ်းမှကျွန်တော်တံမှုကိုလာရင်းနဲ့မင်္ဂလာပွဲစီတင်ပါတော့ဟိုကျွန်တော်တို့ခွင့်ပြုပါဟောဟဲ့ဟဲ့ဟဲ့ကိုကိစ္စကိုလောက်ကြမယ်ဘသူတွေဘာတွေပို့ထားလဲကြည့်ကြတာပေါ့ကျမနနရရွှေရပါရှင်ကျမနခင်မမီယာကိုတက်ရှင်ကိုခေါ်ရဲကျမမမီဟာအိမ်လောင်ကြတာနည်းနည်းလောက်ရှိပါလေတားလာနေမထူတာတွေပါရှင်ကိုတက်ရှင်ကရွှေရွှေလေးအိမ်နဲ့အလိုက်ထိုက်ဆက်ဆံတဲ့တူလူချစ်လူခင်ခေါ်ရဲကိုကြီးညောင်ညာလို့ကြောပြခြင်းတိတ်ဆို့အချင်းချင်းခေါ်လိုက်တော့အွန်ကိုကြီးစိတ်တင်နေအောင်လို့ငင်းပေးနှိပ်ပေးအကြောပြပြီးမသိလားဟောယူပြန်လာပြီဟဲ့တဲစုဟင်မယူဘာလဲဟဲ့ညီမပစ္စည်းတော့ဝိုင်းတယ်ပြီးလိုက်လीနေရာလည်းနေပါတိတက်မှာပေါ့ဟာငါအရင်မကြည့်ဘူးမနှိပ်ပေးလဲကိစ္စမရှိဘူးဟိုမှာနေမှာတလန်းလုံးပြန်မှန်းတယ်လားတော့တယ်ပြီးလဲဟောရတယ်အဲ့ဒီကောင်ငါနိုင်တယ်မင်းကနေ့အလုပ်ဝင်သွားလို့တော့ညံ့လာသွားပြင်အင်းအင်းရှူရလေပြန်လာမယ်ဆိုကို့ဖုံးဆက်တာမို့ကို့ပြန်ဝင်ကြိုးပေးမှာပေါ့ကို့တကူးတော့လာကြုံနေရမှာဆိုလို့နောက်ပြထွက်လာတာကြားလာပြီလမ်းပိတ်နေလို့ခုမှရောက်တာမဟုတ်တာပဲဒီချိန်ဆိုကားလိုက်ပိတ်ပြီပေါ့ကဲကဲခဏလာပြီးရေချိုးလိုက်တော့ပြန်ဖမ်းစားမယ်နော်အခဏနေကိုရေမချိုးခင်ရေကွာတော်ပြီးမှချိုးဟမ徐麗巴黎生了呢。巴別的哪裡信你了。顧我表裡顧偏心沒嘛不。別的哪叽叽媽媽了不好吧顧耶。但沒徐的苦生了沒啊裡信了。沒表吧巴生了沒了。好嘞好徐待所堆嘛沒他見哦。沒有他呀。巴別了裡去耶。徐的頭顧飽老沒下來了不好不啦。ကိုကလေဟိုယူရောမြောက်တန်းနေတဲ့အိမ်မှာအိမ်မှုကိစ္စထွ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 မှမရှိတာဟိုအဲ့ဒါအကုန်လုံးကယူလုံနိုင်တယ်နောက်ပြီးတော့အိမ်မော်ခေါ်ထားခြင်းမှာဟိုအိမ်မော်လည်းလုံမမလို့တရားဒီနေ့လိုမျိုးယူရောကိုရောနှစ်ယောက်လုံးအိမ်မှာမရှိရခြင်းဆိုတို့ထားခဲ့ရမှာစိတ်မချပါဘူးအဲ့ဒါဟုတ်တာပဲမိမိကဘလို့အာမခံခံပြောပြောရှုံးလို့ရတာမဟုတ်ဘူးပြီးတော့သူ့ပုံစံကရိုးသားတယ်ဆိုတာထက်နည်းနည်းလေးလေးပုံပေါင်းနေနော်အဲ့ဒါကြောင့်ပြောတာပေါ့
ဟုတ်နောက်ပြီးတော့ဟိုယူရိုနှစ်ယောက်ကကလေးလေးရတယ်ကမှမဟုတ်တာအာလူပိုခေါင်းထားချင်ပါဘူးဟိုတဲဆူကိုလေအိမ်ပြန်လှုပ်လိုက်ကြမနော်နော်အင်းလေဒါဆိုလည်းပြန်လှုပ်လိုက်ကြတော့ပေါ့ဒါပေမဲ့သူ့ကိုမင်းမင်းကခေါ်ပြတာဆိုတော့မင်းမင်းကိုအတိပေးမှပြန်လှုပ်တော့ကောင်းမယ်တော်ကြနေမင်းမင်းကသူ့မသိရောက်ကောင်းလားဆိုပြီးတော့ပြောဆိုနေအောင်မယ်ကိုလို့ဟုတ်ဟုတ်ကိုသဘောတူတယ်ဆိုရင်မင်းမင်းကိုယူပြောလိုက်မယ်လေတူပါတယ်ဗျာတူပါတယ်ယူလေးရဲ့သဘောတိုင်းမှာကိုကပုံသဘောကျသေးတယ်ယူချက်ကျွေးတာတော့စားမှာဆိုတော့ကိုကယူရဲ့လက်ရည်ကိုအရန်ကိုလွှမ်းနေတာဗျာစိတ်ချရှယ်ဦးချက်ကျွေးဦးမှာရှယ်ဦးစားဦးမှာဟဲ့အနီးလာတယ်အေးဟုတ်တယ်လာလာလာနေအန်နီနေကောင်းတယ်နော်နေကောင်းပါလေအန်နီကလေကြည့်လိုက်အမြဲလှပနှုတ်ပြောခံကြောပြီးစိတ်တည်ရှိနေရပဲဒါနဲ့မြည်ရောဒီမနေ့ကအဆင်ပြေရလားဟုတ်ပြည့်စရာကောင်းတာလွယ်လို့အကုန်လုံးအဆင်ပြေပါတယ်အော်အန်နီအေးတော့မလားဘူးတော့မလားအေးတော့မတော့ချင်ချောင်းဆိုးလိမ့်မယ်ကော်ဖီစိတ်စိတ်လေးတစ်ခွက်လုပ်ဟုတ်ကဲ့ဟုတ်ကဲ့ဟဲ့ယူရောဘာလုပ်နေရှိရလေသူကလည်းမြို့ပေါ်ကနေဝင်နေရယ်အလုပ်မရှိအလုပ်ကတော့ရှာတယ်မကြီးရေအန်တီရောက်နေရယ်အော်ရေတည်ရတည်ရအာကော်ဖီတောင်းမယ်ဆိုလို့ပြောလိုက်မယ်နော်အော်ကော်ဖီကအမေစိတ်စိတ်လေးပဲတောက်တာဒါမဲ့အိမ်မှာနှိုးစင်းတဘူးမှမရှိဘူးအာလမ်းထိပ်ဆိုင်ကိုသွားပြီးနှိုးစင်းတောက်ဝယ်လိုက်ပါလားဟုတ်တယ်ဟုတ်တယ်နှိုးစင်းမှုတောက်ဝယ်လိုက်မယ်နော်အော်ခဏလေးအိတ်ထည့်ပဆိုင်ဝအောင်อืมๆပန်းဒီစိတ်ညာနေနည်းနည်းကြာဝိုင်းမေးအမေနေရောက်ကောင်းရလားနေကောင်းပါလေအဖေရောဖေလည်းကောင်းပါလေဒါနဲ့ညီကမိဖို့ကြောင့်ကိစ္စတွေဘာလို့ကိုယ်တိုင်ဝင်လုံတာသဲစုကိုခိုင်းပါလားအော်ဟိုအမေသားရွရကိုယ်တိုင်ချက်တဲ့ဟိမဲစားခြင်းနဲ့ဆိုလို့ပါဟိုအဲ့ဒီကိစ္စလည်းအမေကိုပြောပြအောင်မယ်ဘာကိစ္စဘာဖြစ်လို့ဟိုလေဒီမှာရွရတို့နှစ်ယောက်တန်းနေရမှာလားအဲ့တော့အိမ်မူးကိစ္စကလည်းထူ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 းမရှိပါဘူးရွရတယောက်တန်းနိုင်ပါတယ်မေရဲ့အဲ့ဒါလေးတဲဆူကိုခေါ်ထားတာအပိုးပစံကုန်တယ်အတမိတို့ပြန်လှုပ်လိုက်ချင်လို့။အိုးေးဘလောက်ပိုပြီးကုန်ကြသွားမှာမို့လို့လဲ။ငါကညီတို့အစဉ်ပြေအောင်ခေါ်ထားပြရတာ။ကုန်နာမကတန်ပါလေပြန်လှုပ်မနေပါနဲ့ဒီတိုင်းပဲထားလိုက်ပါ။တခြားကိစ္စလည်းရှိသေးရဲ့အမေ။ဘာကိစ္စ။ तू आ ကိုတက်ကိုဆိုအရန်ရောလုံးနေမေ။ကိုတက်နဲ့ဆိုရင်ချီပုတ်ခေါင်းပုံးနဲ့နေရာထိုင်တာအရန်ရင်းနေလုံးနေ။နောက်ပြောကိုတက်ကိုဆက်ဆန်တာလည်းပျော်ပီနေကြာရင်မကောင်းဟိုတော့ကြဖြစ်သွားတော့မှအာလုံးတိတ်ခါကြအဆက်ကွဲကုန်မှအဲ့အကြောင်းပြောတာပါ။အိုးေးညီကလည်းပူစရာမရှိကြံဖန်ပြီးပူတယ်။အဲ့လိုဖြစ်စရာအကြောင်းဘာမှမရှိဘူး။ငါသားရဲ့တိတ်ခါတမာတိအဖြစ်ဆိုင်တာအာလုံးငါသိတယ်။ဘဲစုကမမှန်တော့မှငါသားထိန်းနိုင်သေးတယ်။အဲ့တော့ဘာမှမဖြစ်ဘူး။စိတ်ချလျှောက်တွေးမနေဘူး။ထမ်းမဲ့မေနဲ့ပါများရဲ့နဲ့ဆိုလို့ပဲကဲတော်တော့နော်တဲစုကိုပြန်ထုတ်တဲ့ကိစ္စငါသဘောမတူခုခေတ်ကြီးမှာအိမ်မော်ကောင်းကောင်းရဖို့ဆိုလွယ်တဲ့ကိစ္စမဟုတ်ဘူးယာတော့ခေါ်တာထားလိုက်လူမရှာမယ်ဆိုလည်းတော့ခုခုနဲ့ရှာလို့ရတာမဟုတ်ဘူးဒီတက်ကမနဲ့ခေါ်ထားရပြီးတော့ပြန်ထုတ်ဖို့ကိစ္စကိုမင်းစိတ်ထဲမှာမတွေးစမ်းပါနဲ့လေThank you.
တဲ့စုကိုတက်ရောရှိရလေအခန်းထဲမှာအိတ်ငယ်ရေနင်းပါဝင်လို့တာလေဟောဩအခန်းထဲရှင်ဝင်လို့တာလေဟဲ့အခန်းထဲရှင်ကလူမရှိတဲ့ချိန်လောက်ရတာလေအခုလူရှိရတဲ့နဲ့ဘာလို့ဝင်တာလဲဩလူမရှိဘူးထင်လို့ပေါ့ကိုကိုကိုအော်ယူတော့ပြန်လာပြီလားကိုတက်တင်နေလို့နည်းနည်းပြန်လာတော့ပြီဝစားလို့နေခဏဆိုပြီးလဲအိပ်ပြောတော့အဲ့ဆိုရင်လည်းဝစားလိုက်မှအိပ်ပေါ့လဲတော့ကိုရဲ့ယူလေးပြန်လာမော်ဖီပါပူရတော့ပူလို့တော့လုံးနေသေးတယ นี่ยิ้มตอบล่ะบ้าผิดเหรอเลยบ้าไม่ผิดป่าวอคันตันชินไอ้ลงมะลุชื่อนี่ไม่หลุดเตอบ้าผิดเลยตั้วหลุดเลยงาที่มาชื่อเนี่ยเว้ยโออะเยจี้ด่าโกตักคันเนี่ยมาชื่อเนี่ยเฉยมาเนี่ยเจ้าไม่ชื่อเจ้าชายวนตั้วมาซุโลตั้วลั้นขอนยอม่วนหยาวล่ะเฮ้ยลั้นขอนน่ะวนตั้วบ่ไม่ขอเว้ยเนี่ยคณะๆเจ้าไม่ชื่อเจ้าชายไปวนนี่มาซุโลเปล่าล่ะကိုတက်ကလည်းမြို့ဘဒေါမခန်းနဲ့ခေါ်မှာမဟုတ်စိတ်တာချာသူခိုင်းစရာရှိအပြင်းထွက်ပြီးခိုင်းမှာကဲမာနားနေတော့တော့လောက်ဆရာရှည်သွားလို့တော့အေးတင်ငယ်ချင်းဟဲ့နင်ကဘမလဲငါအခုပဲမြမပလာစာကိုထွက်လာတော့မလို့လေငါအိမ်မှာငါဒီရဲ့ဘိုင်းမှာပြင်သွားလို့မရအောင်။ဘာလဲ။နင့်ဘယ်ရဆူထားလို့လား။နင်ကလည်းဟဲ့ဘယ်တော့ကတော့ငါ့ကိုလေးတန်းမမနဲ့ပြောဘူးလို့လေ။နောက်ပြောငါသဘောငါစိတ်တိုင်းကြပဲလေ။ဟဲ့အဲ့ဒါဆိုရင်နင်ကဘာဖြစ်လို့ထွက်လာလို့မရလဲ။ဘာကိစ္စရရှိနေလို့လဲ။ဘာလဲ။နင်းနေမကောင်းလို့လား။နေကောင်းတာမှဒေါင်းတာကိုမြည်ညာပဲ။ပြင်ထွက်လို့မရတဲ့ကိစ္စကလေ။ဒီလိုဟဲ့ဒီလိုဆိုရင်တော့နေ့ဘက်ကမှန်နေယူရဒါမျိုးဆိုတာလုံးဝစိတ်ချထားရတဲ့အခြေအနေမဟုတ်ဘူးလေကိုသက်ရှင်ရဲ့အကျင့်တီလာကိုယုံနေထောင်းကြာလာလို့ရှင်အထီးတွေ့မှာတာယာသွားတတ်တယ်နေဆောင်ကြည့်ရတော့မမအောင်အကောင်းဆုံးကတော့အဲ့မိမအောင်ထုတ်ပလိုက်တာအကောင်းဆုံးပဲဟာထုတ်ပြချင်တာပေါ့ဟာငါရောက်ခါမှလုံးဝသဘောမတူဘူးဒီအိမ်ဘွားသူခေါ်လာမလားငါတဲ့ကိုပြောပြွားကြီးตัวมันผิดနိုင်น่ะดิซินซาပြီးปู่มันเนี่ยขอตาท้าสู่โหลเฮ้งาเล็ดช่อท้าอ่ะล่ะบลูลงมาน่ะไม่ติดป่าวว่าสိတ်ညစ်တယ်เฮ้งาจันตะคู่ยาบิอะคู่ตะหลอ Facebook มานำเมจี้นี่แหละสนีจ้องเหมกวนแย่สู่เราคุณนี่ต้องจี้ป่าล่ะตรุสู่โหลရှင်เนาะจั่นก้าวญั่นก้าวนี่อายไปไหนมาฮะงาบาลุอะห่ามาซินซาไม่ป่าเลยหุบๆหุบๆงาสนีจ้อฤาษีโซัดตวยบิคุณนี่ต้องจี้มั้ยเจ๊ซุบาเวตังเงินชื่อเนาะจม่าอภิเพกก็เอ้าล่ะบาเวชื่อจม่าแลไม่จั่นแดไม่สีแดบาลูอ่ะมันไม่ติดผิดนี่บาบี
အိမ်ဖို့ကျမအိမ်မှာဆက်ထားဖို့ဘလို့မှမဖြစ်နိုင်တော့ပါဘူး။ကျမခင်မောကဘလောက်ပဲဇာတိခိုင်နေပြောပြောနဲ့ပါများရင်နဲ့သွားမှစိုးမိပါရဲ့။အိမ်ဖို့ကအကျံစီတစ်ခုခုရှိနေတဲ့ပုံပါပဲ။ကျမဘာလို့ရမလဲဆိုတော့အကျံပေးကြပါအောင်ရှင်။ဇနီးကျော်တွေအားကိုးတကြီးနဲ့အကူအညီတောင်းရတာပါ။အမြန်ဆုံးအကြောင်းပြန်ပေးပါနော်။ညော်လင့်တကြီးနဲ့စောင့်နေမယ်။ယူရပြဿနာအနေနဲ့ရှင်းရခံမယ်ထင်တယ်။အိမ်မော်ဘက်ကနေပြီးတော့သူ့ရောက်ခမတယောက်လုံးကလည်းပါနေတော့ရောက်ခမပြဿနာကိုပါဖြစ်ရှင်းရမှာဖြစ်နေတယ်။အခုခေတ်အိမ်ကူတွေကလည်းရှော့တွက်လို့မရအောင်ဟာ။သူ့ဘက်ကမဟုတ်တဲ့နေရာနဲ့လီဆဲပြီးအရင်ဆုံးတိုက်တန်းပဲဆိုရင်အိမ်ရှင်မအရင်ဆုံးဖတ်ခဲ့ရမှာ။ပြီးတော့ငါတို့ဘက်ကလည်းအရန်ကြောက်အကြံပေးလို့မရအောင်။သူ့ကြည့်ရတာပတ်စံလိုချင်လို့မလုပ်နေလားမသိဘူး။ပတ်စံပေးမောင်းထုတ်လိုက်ရော။အဲ့ဒါဆိုရင်လည်းသူတို့ကဘယ်တော့များများပေးနိုင်မှာမို့လို့လဲ။သူကြည့်ရခွင်းကြီးကြီးတွေ့ထားလို့လားမသိ။ဘာပဲဖြစ်ဖြစ်သူ့ဘက်ကမျိုးသားတာတော့အမှန်ပဲလေ။သူပြဿနာလုပ်တဲ့အချိန်ထိစိတ်ရှိရှိနဲ့စောင့်ဖမ်းရော။စောင့်ဖမ်းတဲ့သူအလင်းမှာအပိုင်ကျန်သွားရင်အားလုံးပါသွားမယ်နော်။ကောင်းဆုံးကတော့ပတ်စံလည်းမပေးနဲ့။ထိုးစရာလည်းမလိုချင်းချောက်ပြီးလည်းမတော်ခိုင်းနဲ့သူ့တဘောနဲ့သူထွက်သွားတာအကောင်းဆုံးပဲအဲ့တော့သူ့တဘောနဲ့သူထွက်သွားအောင်ဘယ်လိုလုပ်ရင်ကောင်းလဲသူ့ဘာသာသူထွက်သွားအောင်ဆိုဟုတ်ပြီငါအကြံတစ်ခုရနင်တို့အားလုံးဝိုင်းစစားပြီးရင်အကောင်းဆုံးအကြံတစ်ခုရမှာတကြငါစဉ်းစားမိတာတကူကကျမတို့ပေးချင်တဲ့အကြံဉာဏ်ကတော့အဲ့ဒါပါပဲယူရရင်ယူရအတွက်အထောက်အကူဖြစ်လိမ့်မယ်လို့ညွှန်မဲ့ပါယူရသဘောကျလက်ခံနိုင်မယ်ဆိုရင်တော့စူးစမ်းကြည့်ပါလို့တိုက်တွန်းပေးရစီကျမတို့ပေးလိုက်တဲ့အကြံဉာဏ်ကသူ့ဆန္ဒနဲ့သူအိမ်ကထွက်သွားမှာမလို့ယူရရဲ့ရောက်မှအရာလည်းဘာမှပြောနိုင်တော့မှာမဟုတ်ဘူးတခုတော့ရှိတာပေါ့လေဒီကိစ္စကိုတော့ကိုယ်တက်ချိန်မသိအောင်တော့လုံးဝလိမ့်မယ်ထင်တယ်။တိသွားလဲပြဿနာအကြီးကျယ်တက်လောက်မယ်လို့တော့မထင်မိပါဘူး။စူးစမ်းကြည့်လိုက်ပါယူရ။ယူရအတွက်ဆူတောင်းပေးနေပါ့မယ်။အချိန်နဲ့အကျိုးအကြောင်းလေးတော့စာပြန်ပေးနော်။ဒါမှအကြံဉာဏ်နဲ့ထပ်ပေးလို့ရမယ်။ယူရအောင်မြင်ပါမယ်။ဇနီးကျော်များကွန်ရက်။ဟုတ်တယ်။ဇနီးကျော်ရေးပေးရဲ့အကြံဉာဏ်မစိုးဘူး။ဘာသာပြပြလုံနိုင်မယ်ဆိုရင်အောင်မြင်မှတည်ကြတယ်ဒီနီလာအကောင်းဆုံးပဲအဲ့ဒီတော့ဘယ်အစာပြီးလုံရမလဲဟုတ်ပြီစေးမတန်နဲ့ရင်ဆုံးပြန်ရှာရမယ်သေးသွားလို့ရှင်မယူလိုက်ခဲ့မလိုက်ဘူးဆိုတော့ကိုတယောက်ထဲပဲသွားမယူမှာရကတိကတဲ့နိုင်လုံးနဲ့မနှဲရှာရေးွာရစိတ်ဆင်းရဲနေရလဲနောက်ဆိုစိတ်မဆင်းရတော့ပါဘူးအခုတော့ခဏလေးတိခံမဆောင်ပဲเนาะတာဝန်ကြည့်လိုက်ပါအောင်ဟင်းဟင်းနေရမယူချက်မှမဟုတ်လားဟွန်းမချက်တော့ဘူးဒီရဲ့ဘိုင်းမှာအရေးကြီးကိစ္စလေးပေါ်လာလို့နေမတာဝန်ပြန်ယူပြီးချက်လိုက်เนาะပြန်မနေလို့သဘောမထားပါနဲ့လာကပို့ပြီးဆိုလဲပို့ပြီးပါမယ်เนาะThank you.
对，是。对，看哪。好嘞，昨天把你我家问来，我妈妈好不？古代姐妈也来，这上上骗你啊，说了，阿勇你弄你了，阿带回阿姑办喏。哎呀，办嘞。好，那不要嘞，古代过来，看他不比给有塞比吧。都啥没啥到手的嘞，阿西亚嘞呗，越比要吃比吧喏。我也怕撇了嘞，你也咯，搞哪一码呗？怕撇着了咯，得些啥么比较难的不？啊，别蛮紧喏，路高嘛呗得。但咩，小卡姐姐妈妈这股撇的蒙眼来嘞，今年啊，细细吃撇眼嘛哩，阿拉家撇下去可比苏张比你啊嘞。都爸妈妈撇破了，哦，都看那你使用多嘛？啊啦，古大哥带那些钱没咯？带别个有啥办法咯？带阿哥吧，哎，喏。表什么？封面的表都描出来给啥？把你骗了！你一毛给啥？我背得有了。背得有啊？他们背了嘛吧？嘿，你表了？你一毛前面上几年还说？啊，估计啊，都掉到差不多，不溜不溜脱了。哦，哎，咱们的表就弄的水啦啦不？阿丽，我年前毕业，但没是你叫咩工人的事，准备今年到哪里哈？好啦，都话你用发表来的。哎，把一整年背来的，那我可不要他忙啊！身体上面不呀的，有个人吃多了没？他不好来搞伢的哈，我好说的，这得下这得找啥点表，整年背着啊！啊，苦都是背一整年，但没俺们牛的，俺家母一毛掉在他背上拿的呀不？嘿，忙什么呢？都要把整年背了，可不要他忙啊！把整年背也挺累，你身上去。嗯，你那来不身上去买我什么呗？我弟今年没表上买嘞。你那来，那你那到身上去吧。我都背下今年的，先还买的哈。你到时候来没路，都把咱的多背下子水表了嘛。嗯，俺说呢，俺身上去。你姨妈是几几辈的？是几几辈俺那边哦，都来得有上进没？我后头那边说，是几几辈有碰见？还看家人，我照不着，没碰嘛那时候，你有找买没？你爱多少钱啊？好的，妈妈，你话乖，到时候对我们好大的表情，你哪上去你阿妈不？是你叫伊毕业家的，哦，是弟弟过来么讲，不要都一千多追，哎呀，你穿多少老奶奶哈？都是毕业家的，听话。I got a bad situation. Katie brought home a new dog from the pound. She said he's my brother. I don't want a brother, and I don't even have a bed now. I'm sleeping on the floor like a dog. Why would Katie do this to me? Because she's a dog person, Max, and dog people do weird, inexplicable things. Hey, what are you doing?开房的，开房。哪里漏嘞？哪里漏嘞？都，都，不都嘞？不都哪边漏嘞？没有，有啊，不都哪边漏嘞？哥他，哥他谁谁家去压哪位？嗯，喂，喂，没有哪边漏嘞？ทำไม่ได้ด่าไม่รู้ติมาเลยกูยิ่งพี่เนี่ยพายออกมาเลยกินซาดกูมีอะไรพี่เนี่ยไรตัวพี่เนี่ยกินซาไม่好不ฮะฮะไม่อยู่เลยไม่มีเบี้ยวบ้างตัวพี่เนี่ยเลยตัวพี่เนี่ย
AIDS တဲ့ဟမ်ကိုသူ့တူရဆက်ကြည့်ရလေ HIV positive ဖြစ်နေရတဲ့အခုသူ့အခြေအနေအရင်ရေးကြည့်ရင်သူ့ကိုတာဖို့တဲ့သူ့နားလူတွေမကူအောင်ကူးဆရမှာတဲ့သူ့မှာဖြစ်နေပြီဆိုရင်သူ့သူ့မှာလည်းကူးနေလာမသိဘူးလင်းများများလုံးလာဆိုရင်တော့အဖေအဖေတဲ့ဟိုတော့ခဲ့ပါအောင်တော့မလာကူးနေပြီဆိုရင်လေတက်ဆုပြောင်းမမဟုတ်တာတက်ဆုမသိဘူးတက်ဆုဘာမှမလုပ်တော့ဘူซาบาชินตอบยาละบ่ฮะกินหมดเลยไม่ตื่นบาล่ะเต้ซุหิ้งขับบ่เมยตัวมีเนี่ยเทินเน่เต้ซุเต้ซุบ่ฮู้ตูหิ้งขับบ่เมยอ่ะบ่ฮู้หิ้งบ่แช่อ่ะดิอ่ะคุณญาจ่าတော့มาญาสาเมยอย่างชั่วพวกอ่ะอึไม่เปียู้เลยแม่ละจ่ามาซาเหรอเนาะชอบมันมีเยปยုတ်ไปตกซ้าลงยาไปกว่าชอบล่ะเนี่ยปยုတ်ท้าแล้วอะคู่จริงซ้าลงยาอ๋อกว่าแกบากูเนี่ยมะแน่เพียงญาเรามาแต้สู้โกรันแชร์แชทจุ๋มเนาะอะคู่ชื่ออะไรเนี่ยเปซ้าเอ้ยนี่อะไรก้าวน่ะอะคู่เลยนี่เนี่ยอายไปอุษามะแน่เพียงจ้ามามั้ยอยู่นี่แชทจุ๋มจะซ้าเนาะเสร็จแล้วฮะทีกําลังเยรอมขัดเอาอยู่อ่ะลงเลยจ้ะลงเลยเดี๋ยวไม่หนีดิออนไลน์พะเม็นซ่าเองเบ้มาเฉยไม่ใช่พูดไปยังทีกําลังนี้ปุ๊บซะไม่มาหรอกมาดิผิดเลยแม้ก็ไม่ติดแต้ซุ่ยแต้ซุ่ยอ๋อกูอ่ะแหละโหตูนี่ไม่กล้าผิดชินเลยมาบ่โหตูน้าจินเลยน้าบาสิโหยุเว้ยตั๊วขับไปมั้ยเนาะကိုဘာပဲလာလိုရင်စီးတယ်မှာလည်းပြပေးလိုက်ဟိုကြအင်ရှင်ဂီယွန်ဆိုင်လို့ဆိုပြီးတရားစွဲနေဘူးအော်ကိုကလည်းပြောတော့မယ်မနေ့ပြင်ကြတော့မှမကောင်းသေးဘူးဆိုရင်ရုပ်ကိုယ်တိုင်းတရားစီးကန်လိုက်ပုံပေးလိုက်မယ်နော်တရားလိုက်တူပြီဟိုတရားစွဲရတယ်ยูทีนี้ไปตั๋วเป็นตั๋วเสียชิงกูพ้นซะละกูเปลี่ยนวันเข้าไปเนาะเบ้มาตั๋วเสียไม่ชีบาอูดังแม้ตะสุไม่ตัดตาเตยอูสนเนาะซี้กันปูอ่ะเอออีหุบตาเวดีมะแน่เลยตู้ไม่ตีตลอดผิดนี่ล่ะไม่ตีเนาะซี้กันไล่กูไปแล้วกว่าแกกูตาเนาะตะตาแต่สุ
နေတာဖာလောက်တာလဲဘယ်သွားမလို့လဲကျမကိုအလုံးထွက်ခွင့်ပြုပါမယူရရဲ့အလုံးထွက်မယ်ဘာမှကျင်းနေတာရှိလို့လဲဘာမှမကျင်းနေတာမရှိပါဘူးဟိုကျမဆက်မနေရတော့လို့တဲဆူရဲ့ငါတို့လည်းမြားဒီလိုဖြစ်နေတဲ့ချိန်ညမှာနေထွက်သွားမလို့လားငါမှနေကိုအားကိုးပြီးနေရတာလေမသွားပါနဲ့နော်နောက်ပြောလေငါမှတိုးတိုးပေါ်ဆိုလို့နေမဲရှိရာငါတို့လည်းမြားနေမကောင်းဖြစ်တဲ့ခါကြရင်လည်းနေကိုပဲအားကိုးအောင်ပါလေဟုတ်မသွားပါနဲ့နော်ငါတောင်းမှန်ပါတယ်ကျမကိုသွားခွင့်ပြုပါမယ့်ရရဲ့ကျမဆက်နေလို့မဖြစ်တော့လို့ပါဟိုအမေနေမကောင်းကိုအသေးခံဖြစ်နေအမေကိုပြုစုပါလေကျမတယောက်ပြောပဲရှိရမလို့ကျမကိုပြန်ဝင်ပြုပါနော်နေမေကလည်းဒီချိန်ကျမှနေမကောင်းဖြစ်ရတယ်လို့เลยเบ็ดได้นายมามั้ยอเมียวปิ๊ดซุโบสรแล้วไม่หลุดฉิมไม่หลุดออกมาปุ๊บไม่อยู่ตะเกียบเปาะอ่ะเนาะงัวตาไล่ตาเจซุติมมาเลยเนาะเจซุติมมานี่เนี่ยงาคว่ําปิ๊ดไปมั้ยงายกขึ้นมาคว่ําไม่ปิ๊ดเนี่ยเปลี่ยนลงไม่อ่ะเนี่ยดูขอล่ะมะล่ะเอ้อทุกคว่ําไม่ปิ๊ดเนี่ยเปลี่ยนลงไม่อ่ะแอนดี้โหจิมาเปาะบามั้ยจิมาแอนดี้โหตะคายแล้วဝင်เปาะไล่มั้ยลิฮะမလုပ်ပါနဲ့မလုပ်ပါနဲ့เนาะငါပဲပြောခံရမှာအဲ့တော့အခုငါတို့ဖုန်းဆက်ပေးမယ်နင်ကိုယ်တိုင်ပြောဟုတ်ဟယ်လိုအမေလာဟိုတမီးပါတမီးယူရပါဒီမှာတဲဆူရလေအမေနဲ့ဖုန်းပြောချင်လို့တဲ့အမေရရဆဆသူကငါနဲ့ဘာလို့ပြောချင်ရလဲရွာပြန်မလို့တဲ့အမေတမီးတောင်းမယ်မိတာတော့မရဘူးအဲ့အမေသူ့နဲ့ပြောလိုက်အောင်နော်ဟယ်လိုအနီလာကျမပါကျောင်းရွာပြန်ချင်လို့ပါနင်ကဘာကိစ္စရွာကိုပြန်ချင်ရတာလဲဆိုင်းမစင်ပုံမစင်အိမ်မှာဘာတွေဖြစ်နေကြလို့လဲပြောစမ်းပါဦးဒီမှာဘာမှမဖြစ်ပါဘူးအန်တီရယ်ကျမအမေအသေးအတန်ဖြစ်တယ်ဆိုလို့ရွာပြန်ချင်တာပါကျမအမေရဲ့အသက်ကိုမှမမီလိုက်ဘူးဆိုရင်ကျမတသက်လုံးယူတုံးမရဖြစ်ရမှာမလို့ပါအန်တီရယ်ပြန်ဝင်ပြုတ်ပါနော်ငါသားတက်ရှင်နဲ့ယူရတော့ရောသဘောတူရဲ့လားဟုတ်ဟိုကိုယူတော့ကြောက်လို့မပြောရဲဘူးဟိုမယူရတော့အန်တီခွင့်ပြုမယ်ဆိုရင်သဘောတူတယ်တဲ့อืมကြီးတော့တော့လေအမြဲတမ်းဒီလိုကြီးပဲငါတို့မှအိမ်ပေါ်ချရတာလွယ်တာမဟုတ်ဘူးငါတို့ကလည်းမနေချင်တဲ့လူကိုအတင်းမတားတော့ပါဘူးရွာကိုပြန်ချင်တယ်ဆိုမှတော့ပြန်မို့ဘယ်တက်နိုင်မှာမလဲကဲကဲဒါပဲမှတ်ဟဲ့အမေကဘာပြောလဲကျမခွင့်ပြုလိုက်ပြီပြန်ချင်းပြန်มาတော့တဲ့အေးလေအမေကခွင့်ပြုရဆိုတော့လည်းပြန်ပေါ့ဟဲ့နေုံနေုံငါနေုံပတ်စံပေးလိုက်မယ်နေပါစီနေပါစီကျမမယူတော့ဘူးကျမတော့တော့မယ်တော့ခမရဲ့ခွင့်ပြုချက်လေးရရောအိမ်ပေါ်ဟန်အောင်ဆောင်နိုင်တော့ပဲနဲ့တချို့တယ်လစ်ပြေးတော့တာပါပဲရှင်အခုလိုအိမ်ပေါ်အလွဲတကူမြင့်ထုံနိုင်အောင်ခင်ကြီးပေးခဲ့တဲ့ကျေးဇူးကိုကျမတသက်ဘတော်မှမေးတော့မှမဟုတ်ပါဘူးရှင်ဇနီးကျောင်းများကျမ်းမာချမ်းသာစီးပွားလဲလာပါများတိုးတက်အောင်ကြပါလိမ့်ရှင်တဲ့ဒီဘွဲတော့အောင်မှာနော်အေးငါတို့ဘူးဘူးဝတ်တဲ့အကြံဉာဏ်ပြီးတော့ဒီဘွဲမှာရှုံးမှန်းရှိတယ်နော်အေးဟုတ်တယ်နော်အဲ့အားကြောင့်လဲဇနီးကျောင်းများကိုရဲဆိုရေးဖေးစမှာနံပါတ်ကြီးညာပေါ့ဟာကဲပါအောင်မြင်မှုတွေဆက်လက်တည်တံ့အောင်လို့လေကံမလေးနဲ့အောင်ဒီမှာငါတို့အချင်းချင်းတောင်းထားတဲ့ဟာလေးဖြည့်ပေးရအောင်ကဲဘသူ့ကိုအရင်စပြန်ရင်ကောင်းတယ်ဒီတော့တော့ပဲလေဟဲ့စာရင်းဖက်အောင်လို့မျက်စိလည်းရောင်းလာနေချင်းကတော့လုပ်အောင်လေနော်ပြေးရပြေးရThank you.
ဆေးလုံးနှိမ့်ခါလို့ဟဲ့ယောက်ျားကိုနှိမ့်ခိုင်းမှာလားယောက်ျားကိုပဲပြန်နှိမ့်ပြရမှာစင်းစင်းဆက်ကားလည်းပြောစမ်းပါဟဲ့ဟောအင်းခင်ဗျားကြားရင်ထင်ကြီးမဲ့အကွက်တွေပါလေတူလားကြောက်နှိမ့်ခိုင်းမှာဟာဟာပဲဘာလဲတော့မယုံကြဘူးပေါ့ယုံဟေးမယုံအကြောင်းတည်အဲ့ဆိုလည်းပြီးရောတော်တော်လေးတော့မယ်လေညီတို့အိမ်ပြန်ရောက်လို့ရေမိုးချုပ်ထမင်းစားဖို့လို့ရှိတယ်ခိုင်းမတက်ချင်တာဟုတ်တယ်နင်းနှစ်ယောက်ကြောင့်မေးပေးနေရပြရမှာဟင်းကြည့်လိုက်လေဘသူကဘသူ့အမိတ်ပဲလို့ဘသူကအနှိတ်ခံနေဆိုတာစောင့်ကြည့်နေလိုက်ပြောရတော့တော့လုတ်ခိုင်းလို့ရအောင်မှာတော့မလေးပုံမြင်မဟုတ်ဘူးဟေးတကယ်လုတ်ခိုင်းမှာမလေးဓာတ်ပုံနေမဟုတ်ဘူးဗီဒီယိုပို့ပေးလိုက်မယ်ဟုတ်ပြီလားမာရပါဟဲ့အပြောမဟုတ်ပါဘူးလုံးဝတည်တည်ပြလိုက်မယ်ဒါပဲဒါပဲဖြစ်နေကြလည်းမသိဘူးကဲပြောပါလေနင်တို့ကငါပြောတာမယုံကြဘူးမဟုတ်လားခုနကလည်းမဒီယာငါ့ကိုဖုန်းဆက်ပြီးမေးသွားတယ်ကိုကိုကငါ့ကိုနှိပ်ပေးတယ်မပို့သေးဘူးလားတဲ့နင်တို့ကြည်ငါပြောတာမယုံကြဘူးထင်တယ်ငါပြောပြီးပြီလေဗီဒီယိုပို့ပေးလိုက်မယ်လို့အထက်သေးချာရှိအောင်မလားပြောနိုးပါငါကိုကိုနှိပ်ပြတဲ့ပုံမဟုတ်ဘူးကိုကိုကနှိပ်ပြတဲ့ပုံပို့ပေးလိုက်မှာဟုတ်ပြီလားမယုံရင်လဲစောင့်ကြည့်နေနောက်တနင်္လာနေ့ပို့ပေးလိုက်မယ်ဒါပဲဒါပဲဒီမိန်းမတော်တော်မယုံနိုင်ဖြစ်နေကြတာပဲထိချလုံးမှာတော့ဖြစ်မဟုတ်တော့ကိုဝမ်းသွားလိမ့်မယ်ဘယ်လိုလုပ်ရင်ကောင်းမလဲအော်တတိုင်လားနေဘာခိုင်းလို့လဲဒီဖုန်းနဲ့ပြပင်းနဲ့မမီနဲ့ကိုသားဖေးလိုက်ပြီဟုတ်လားဖြောက်တော့ဒါပေမဲ့ပြပင်းမသိအောင်လိုက်နော်ဟုတ်သားတော့လည်းမလာဟုတ်တော့တက်တယ်လိုက်ပါあカメラ無いだတော်ရတက်ထလို့ဖြစ်နေ။ဘာဖြစ်လဲမသိဘူး။ဆက်ကြောရအရောင်းလာပဲ။ကိုကိုဟိုချစ်လေရလေဆက်ကြောရအရန်တက်နေလို့
เนี่ยไอ้วิดีโอฟังจิบีล่ะงาแล้วอะคู่เว้ยตุ่ยล่ะรู้เนี่ยสิโฟนสัตว์ดาเลยโตมิงลาบาสนีจอลีเมียရှင်จม้าอยู่เตลีซ้าสว่ากุญีเลต้องคันชินโลบาจม้าเข็มมนต์นำเมกะกูโตตะเวลุขอบาเดจม้ารู้กะณอูต้าส่งตุ่ยมิตรตาหมะปีลัทธะแค่จ่าดามาหุบบามีบ่าฤสะหัดเปซาลุชูแก้จ่าย่าดาบาရှင် โอ้โหแล้วไม่จบเลยหลานจบเนี่ยนี่ไล่แค่มั้ยเลยโอ้ไปมาตะซิซิอ๋อซ่าเลยกว่าโหอึ้งเซ็งลงนี่ซะมาเนี่ยตะซิง้าตัวไล่ป่ะอ๋อไม่เอาว่ะไม่เอาไล่มาเว้ยโหดีไล่มาเว้ยเดี๋ยวตะซิคงอ่ะเอาเข้าได้หาวอ๋อ